ဒီနေ့တင်ဆက်ပေးခြင်းနဲ့အကြောင်းအရာကတော့ရှမ်းကုန်းမြို့နယ်မှာဘဏ်ကငွေထုတ်လာသူစီကငွေကျပ်သိန်း300ကိုရုပ်ရှင်ဆန်ဆန်လူရဲမှုဖြစ်ပွားတယ်ဆိုတဲ့အကြောင်းအရာလေးပါဒီနေ့ဖေဖော်ဝါရီလ20ရက်နေ့ပိုင်းမှာရှမ်းကုန်းမြို့နယ်ကစီပီပံကနေငွေထုတ်လာသူစီကငွေကျပ်သိန်း300ကိုအမြင့်မသိလူတစုကဓာတ်ထောက်ပြီးတော့လူရဲသွားတယ်လို့သိရပါတယ် ဒီနေ့ပြည်နယ်စင်နိုင်းကန်လောက်ကကြောက်တရာမြို့နယ်စိတ်ကန်းသာလမ်းနဲ့မဟာဘန်နူလာလမ်းတော့စကူရာတောင်ဝစီပီဘန်ကနေငွေထုတ်ရှူလာတဲ့ရုံရှင်ငွေလွှဲလုပ်ငန်းကစီးရီးမနဲ့ရှင်မောင်းတို့ကိုလူငါးဦးပါတဲ့လူတစုကတမျောင်းနေကန်ဆောင်ပြီးတော့တမျှတိုက်ခဲ့ကြတာပါအဲ့ဒီတမျှတိုက်လူရဲသူငါးဦးကတော့ဆာလာအိတ်နဲ့ထဲထားတဲ့ငွေကျပ်သိန်း300ကိုလူရဲခဲကစိတ်ကန်းသာလမ်းထဲမှာအသင်းဆောင
ဒီနေ့ကတော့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 
က်ခံရတာတွေဆက်တိုက်ဖြစ်ပေါ်နေတယ်ဆိုတဲ့အကြောင်းအရာလေးပါအခုရပိုင်းမြန်မာပြည်တွင်းက Facebook အကောင့်တချို့လွတ်ကျထားတယ်အကောင့်တချို့ဆိုရင် hack ဖို့စူးစမ်းခံရတာတွေ February 22ရက်မှာဆက်တိုက်ဆိုလို့ဖြစ်ပေါ်ခဲ့ပါတယ်မိမိတို့သုံးဆွဲတဲ့အကောင့်မှာမတင်ကားပွဲရာပုံမှန်မဟုတ်တဲ့အပြုအမူတွေကြုံတွေ့ရတာကြောင့်အကောင့်ကိုလွှတ်ချထားလိုက်တယ်ဆိုပြီးတော့အကြောင်းကြားမှုတွေကိုလက်ခံရရှိတဲ့လူမှုကွန်ရက်သုံးဆွဲသူတချို့ကမျှဝေထားတာတွေ့လာရပါတယ်။ဒါအပြင်တချို့လူမှုကွန်ရက်အကောင့်တွေဆိုရင်ဟက်ခံခဲ့ရတာတွေရှိတယ်လို့တချို့အကောင့်တွေကတော့အကောင့်ကိုရယူဖို့မိမိတို့ဖွင့်ထားတဲ့ Facebook အကောင့်နဲ့ချိတ်ဆက်ထားတဲ့ email တွေနဲ့ဖုန်းနံပါတ်တွေစီကိုကုန်းနံပါတ်တွေဆက်တိုက်ဆိုလိုပေးပို့လာရရှိနေပါတယ်။ဒါကြောင့်မိမိတို့အကောင့်လုံခြုံရေးအတွက် two step authentication အဆင့်နှစ်ဆင့်ထားပြီးတော့အကောင့်တွေကိုသုံးစွဲကြဖို့လူမှုကွန်ရက်သုံးစွဲတဲ့အခါမှာ VPN ခံပြီးတော့သုံးကြဖို့နဲ့ပေးပို့လာတဲ့ link တွေကိုအလဲတကူမနှိပ်ကြဖို့အချင်းချင်းမျှဝေပြောကြားထားတာတွေလည်းရှိနေပါတယ်။ဆက်လက်ပြီးတော့တသက်လုံးအိမ်တော်မပြုတော့ဘူးလို့ပရိသတ်တွေကိုဂရိပေးလာခဲ့တဲ့အဆိုတော်ဖြိုးမြအောင်အကြောင်းကိုတင်ဆက်ပေးကြပါမယ်။အစောတော့ဖြိုးမြအောင်ကတော့အမိုက်စားအတန်ပါဝါတွေနဲ့အတူတူပရိသတ်တွေကိုဆွဲဆောင်ထားပြီးအကောင်းဆုံးသောသေးချင်းတွေကိုဖြောပြတင်ဆက်ပြီးတော့ပရိသတ်တွေရဲ့အားပေးချစ်ခင်မှုကိုအခိုင်အမာပြေဝရရှိထားတဲ့အစောတော့ကောင်းတစ်ယောက်ဖြစ်ပါတယ်။အခုတစ်ခါမှဆိုရင်တော့အစောတော့ဖြိုးမြအောင်ကကြိုက်တဲ့သူရှိပေမဲ့သာသနာပြုကျင့်တဲ့ရည်ရွယ်ချက်ရှိလို့ဒီတသက်အိမ်တော်မပြုတော့ဘူးဆိုပြီးတော့အခုလိုဖြစ်ပျက်သာသာပြောခဲ့ပါတယ်။အစောတော့ဖြိုးမြအောင်ကတော့ကြိုက်တဲ့သူတွေ့ပေမဲ့ကျွန်တော်ရည်ရွယ်ထားတဲ့ဘဝတစ်ခုကရှိနေပြီသားမလို့ကျွန်တော်ကသာသနာပြုကျင့်တဲ့ရည်ရွယ်ချက်ကရှိတော့သူများကိုဒုက္ခမပေးခြင်းဘူး။တာဝန်မယူနိုင်ပေဘာမှမလုပ်ခြင်းဘူး။အဲ့ဒါကြောင့်အိမ်တော်မပြုတော့ဘူးဆုံးဖြတ်ထားပြီးပြီ။အငယ်ကောင်ကိုတော့အိမ်တော်ပြုခိုင်းမယ်။ကျွန်တော်ကတော့အိမ်တော်မပြုဖို့လုံးဝတေချာသွားပြီးဆိုပြီးတော့ပြောပြခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့တင်းတင်းကြီးဝစ်စင်ထားပြီးတော့ပိုရိသတွေကိုဆွဲဆောင်လိုက်တဲ့ဆောင်ရွက်ဆန်အကြောင်းကိုတင်ဆက်ပေးကြပါမယ်။တျောဆောင်ဆောင်ရွက်ဆန်ကတော့အကောင်းဆုံးတျောဆောင်ချက်တွေနဲ့အတူကြာရဆက်ကောင်တွေမှာအပြည့်ပြည့်ဆုံးတျောဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်တွေရဲ့တခဲနဲ့အပြည့်မှုကိုအခိုင်အမာပြေဝရရှိသူဖြစ်ပါတယ်။အခုတစ်ခါမှဆိုရင်တော့တျောဆောင်ဆောင်ရွက်ဆန်ကတင်းတင်းရင်ဝစ်စင်ထားပြီးတော့ပုရိသယောက်ျားတွေကိုအခုလိုပြန်လည်ဆွေးဆောင်ခဲ့ပါတယ်။တျောဆောင်ဆောင်ရွက်ဆန်ကတော့အချစ်ခံရဖို့ဆိုတာလည်းလုပ်ယူလို့မရဘူးနော်။ချစ်တဲ့သူကဘလို့နေနေချစ်တယ်လို့ဆိုပြီးတော့သူမရဲ့လူမှုကွန်ရက်စာမျက်နှာထပ်မှာဖော်ပြလာတာဖြစ်ပါတယ်။ဆက်လက်ပြီးတော့ချစ်စရာကောင်းတဲ့တမီးလေးနဲ့အတူတူအပြင်ထွက်ညစာစားရင်းနဲ့အချိန်လေးအတူတူကုံဆုံးခဲ့တဲ့နင်းစာနေစောအကြောင်းကိုတင်ဆက်ပေးကြပါမယ်။မိသားကြီးရက်ကုတ်ကိုနဲ့မိသမီးကြီးနင်းစာနေစောတို့ရဲ့တအုပ်သေးသောတမီးမြူလင်းကိုကိုကတော့ဖားခင်နဲ့မိခင်စီကချောမောတဲ့အမွေတွေကိုဆက်ခံရရှိထားတာမလို့ကြေယုံလေးတယုတ်လိုလှပသူဖြစ်ပါတယ်။ရက်ကုတ်ကိုနဲ့နင်းစာနေစောတို့ကတော့တရားဝင်ကွာရှင်းပြက်စဲထားပြီးပြီလို့မြူလင်းကိုကိုကသူမရဲ့မိခင်နင်းစာနေစောနဲ့အတူတူနေထိုင်ရင်းနဲ့မိခင်ရဲ့အလုပ်တွေကိုကူညီလှုပ်ဆောင်ပေးနေတာဖြစ်ပါတယ်။လင်းစာနေစောကလည်းစက်ကားတွေရိုက်တယ်လို့သူမရဲ့အိမ်တွင်းစားတောက်ကုန်လုပ်ငန်းအတွက်အချိန်တွေအများကြီးမြှုပ်နှံထားရပေမဲ့သူမရဲ့သမီးလေးမြူလင်းကိုကိုကိုတော့အငြင်းတိုင်ကူးတဆိုင်ဖြစ်နေတာဖြစ်ပါတယ်။ဒီနေ့မှာတော့လင်းစာနေစောနဲ့မြူလင်းကိုကိုတို့တားမိနှစ်ယောက်ကအပြည့်ထွက်ညစာစားရင်းနဲ့အချိန်တွေကုန်ဆုံးခဲ့တာတွေ့ရပါတယ်။လင်းစာနေစောနဲ့မြူလင်းကိုကိုတို့ကတော့တားမိရင်းဆိုပေမဲ့တရားတော်တရားအပွင့်လင်းစုံဆက်ဆံနေထိုင်ကြတာကြောင့်တငယ်ချင်းလိုညီမလိုဖြစ်နေကြတာဖြစ်ပါတယ်။ဆက်လက်ပြီးတော့ညှို့မြဝန်းတွေကိုပိုင်ဆိုင်ထားတယ်လို့တငယ်ချင်းတွေရဲ့စကားကြောင့်ရှက်ချင်းရှက်နေတဲ့တယောဆောင်ကျော်ထက်စောအကြောင်းကိုတင်ဆက်ပေးကြပါမယ်။တယောဆောင်ကျော်ထက်စောကတော့အနုပညာလောကမှာတောက်ပနေတဲ့ကျေပွင့်တပွင့်ဖြစ်ပြီးတော့မိဂလစ်ပရိသတ်တွေရဲ့နှလုံးသားကိုရရှိထားသူဖြစ်ပါတယ်။ယောက်ျားပိသားပြီးဆွဲဆောင်မှုရှိတဲ့တယောဆောင်ကျော်ထက်စောဟာတယောဆောင်ကောင်းတစ်ယောက်ဖြစ်ပြီးအားလုံးကလက်ခံကြတာဖြစ်ပါတယ်။လူနည်းမှာတော့တငယ်ချင်းဖြစ်သူသွန်သစ္စာစောနဲ့မြူလာဆောင်တန်းဝစ်ဆောင်ရိုက်ကွင်းမှာကြော်ထက်ဆောင်ဟာလှပတဲ့ညွှတ်မြောင်းတွေကိုပိုင်ဆိုင်ထားတဲ့ဆိုတဲ့တငယ်ချင်းတွေကြောင့်ရှက်သွင်းဖြာနေကြတာဖြစ်ပါတယ်။
ဆက်လက်ပြီးတော့ကျွန်တော်အမှုပညာကျင်းရှာသမျှငွေကိုမမကြီးစီအပ်ပါတယ်ဆိုပြီးတော့ပြောပြလာတဲ့ဖြုံမြအောင်ကြောင့်ကိုတင်ဆက်ပေးပါမယ်။ဖေဖော်ဝါရီ25ရက်နေ့စတနာရီကနေညနေ9:00အထိရှာကုန်မြို့ဘိုးချုပ်လမ်းမပေါ်မှာရှိတဲ့ဂျန်ရှင်စီတီပရိုမိုးရှင်းအေရိယာမှာကျင်းပမယ်လက်ကွန်ဆိုင်ရွှေရနာဆိုင်ရဲ့အထူးပရိုမိုးရှင်းပွဲပြုလုပ်ခဲ့တာဖြစ်ပါတယ်။25မှာစိန်ကရွှေတွေကရဲစစ်ပစ္စည်းနဲ့ပိုးတဲ့တွေကိုပလာမပါကန်ဆန်းပေးပြီးမှဖြစ်ပြီးတော့တိုင်း20ဖို့အထက်ဝယ်ယူသူတွေကိုကိုဘောတစားစီကန်ဆန်းပေးမယ်လို့သိရပါတယ်။လက်တလုံးမှာကျွန်တော်ပင်လယ်ပြပြမိုးပြပြအတွက်ဇဝင်တချင်းတီးဆိုဖို့ရှိတယ်။ဇက်ကနှုတ်ကလေးကနာမည်ကြီးပိသားဇလန်အခုလည်းမရရသေးဘူးတဟားဟော့နေတဲ့ဆက်ပြစ်လို့ပိုးရင်ခုံပါတယ်။တင်းရေးကိုအရှိကြီးရေးပေးမှာပါ။ဇဝင်
ောက်24ရက်မှာတော့ကျွန်တော်တချင်းတွေထွက်နိုင်အောင်တချင်းတွေစုနေပါတယ်။အိမ်တော်ပြို့ဖို့တော့စိတ်ကူးလုံးဝမရှိတော့ပါဘူး။မချစ်တတ်တာမဟုတ်ဘူးချစ်တတ်ပါတယ်။သူများသားသမီးကိုအလုံးစုံတာဝန်မယူနိုင်ပါဆိုလို့အိမ်တော်ပြို့ဖို့စိတ်ကူးလုံးဝမထားတော့တာ။ကျွန်တော်အမှုပညာရှင်ရသည်များငွေကိုမမကြီးစီအပ်ပါတယ်မမကြီးပဲစီမံခန့်ခွဲပါတယ်လက်ဆောင်ရတဲ့စင်လေးတွေကျွန်တော်ဖျားတဲ့တဲ့အခါထပ်ပနာဖို့ရည်ရွယ်ပြီးစုဆောင်ထားပါတယ်လို့အဆိုတော်ဖြိုမြတ်အောင်ကလက်တော်စင်ရွှေနာဆိုင်တော်ညာရဲ့ကူရေးမှဖြစ်ကြခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့ကန်းချိန်မှာသူမရဲ့နဖူးလေးကိုအကျဉ်းနာအနမ်းနဲ့ချွေနေတဲ့ချစ်သူကြောင့်ကြင်နိုးပျော်ရွှင်နေရတဲ့စမိုင်းရဲ့တမီပေါ်ရှာလေးကြောင့်ကိုတင်ဆက်ပေးပါတယ်တေးဆောင်စမိုင်းရဲ့တမီကြီးပေါ်ရှာကတော့မိခင်ဖြစ်သူရဲ့နှုတ်ပညာအမွေတွေကိုအပြည့်အဝဆက်ခံထားသူတဦးဖြစ်ပါတယ်။ပေါ်ရှာကတော့လက်ရှိအမေရိကမှာကျောင်းတက်ရင်းနဲ့နှုတ်ပညာအလုပ်တွေလုပ်ကိုင်နေတာဖြစ်ပါတယ်။ချမ်းသာတဲ့မိသားစုမှာမွေးဖွားလာတာဖြစ်တဲ့အတွက်ကြောင့်အရာရာကိုလွန်လေသေးမရှိအောင်ပြီးပြည့်စုံနေသူတဦးဖြစ်ပါတယ်။ပေါ်ရှာကတော့မကြသေးခင်ကသူမရဲ့ချစ်သူကိုပေးသက်တွေကိုထုတ်ပြခဲ့ပါတယ်။ပေါ်ရှာရဲ့ချစ်သူဟာအနှုတ်ပညာလောကရဲ့ကမဟုတ်ဘဲနဲ့အပြည့်အသားဝန်းကဖြစ်ပါတယ်။လွန်ခဲ့တဲ့မိနစ်ပိုင်းလောက်ကပေါ်ရှာရဲ့ Instagram မှာဗီဒီယိုလေးတစ်ခုတင်ပေးခဲ့တာဖြစ်ပါတယ်။ဒါကတော့ကန်းချိန်မှာသူမရဲ့နှစ်ဖူးကိုအနမ်းနေပေးရင်အကြီးအကျယ်ရိုးပြနေတဲ့ချစ်သူကြောင့်ကြည်နူးနေတဲ့ပေါ်ရှာရဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်။ဆက်လက်ပြီးတော့မိမိုက်လွန်နေတဲ့ဖက်ရှင်နဲ့နိုင်ငံသားမိသမီးလိုအထားကျနေတဲ့ North Face အထားအကြောင်းကိုတင်ဆက်ပေးပါမယ်။ North Face အထားကတော့အောင်မြင်မှုများစွာရရှိပြီးတော့ပြည်သက်တဲ့ခိုင်မာရရှိထားတဲ့မိသမီးကျော်ဖြစ်ပါတယ်။သူမကကြော်ညာတဲ့အပြင်တယောက်ဆောင်အလုပ်ပါလုပ်ကိုင်ပြီးတော့တယောက်ဆောင်ပိုင်းမှာလည်းပြည်ပြည်ပြင်းပြင်းတယောက်ဆောင်နိုင်တာကြောင့်ပြည်သက်တဲ့ရဲ့ချစ်တွေကိုများစွာရရှိထားသူဖြစ်ပါတယ်။ဘရော့ဖက်ရှင်မဲဝင်းဝင်အရန်လိုက်ဖက်မှုရှိနေပြီးတော့အသားရည်ကလည်းမြင်သူတကာငြိယာလောက်အောင်လှပတဲ့သူဖြစ်တာကြောင့်ပရိသတ်တွေရဲ့အချစ်တွေကိုရရှိသူဖြစ်ပါတယ်။ဒါအပြင်သွေလျှကျလက်တဲ့ body ကိုပိုင်ဆိုင်ထားသူလည်းဖြစ်ပါတယ်။သူမရဲ့လှုပ်ရှားမှုတွေကိုလည်းအမြဲဖော်ပြလေးရှိတာတွေ့ရပါတယ်။အခုမှလည်းအမိုက်စားဖက်ရှင်နဲ့ထင်ပေါ်ပြီးတော့ဆွဲဆောင်မှုရှိရှိလှနေတဲ့ပုံလေးတွေကိုဝင်မြခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့ပုံပါကိုရရှိနေတဲ့ပရိသတ်ချက်တော်ပိုးကြပြုခင်အကြောင်းကိုတင်ဆက်ပေးကြပါမယ်။ပိုးချပြုခင်ကတော့ပြိသက်တွေရဲ့ချစ်ခင်မှုကိုအပြည့်အဝရရှိထားတဲ့ပြိသက်ချစ်တော်တယောက်ဖြစ်ပါတယ်။ပိုးချပြုခင်ဟာ MRTV ကိုရုပ်သံဇာတ်လမ်းတွဲတွေမှာပါဝင်သေဆောင်ခဲ့ပြီးတော့ကြာရဆက်ရုပ်တိုင်းကိုပြည်ပြည်အောင်သေဆောင်နိုင်တာကြောင့်ပြိသက်တွေရဲ့ချစ်ခင်မှုကိုရရှိခဲ့ပါတယ်။ရဲကူးထားတဲ့ဇာတ်လမ်းတွဲတိုင်းဟာသေဆောင်ပြည်ပြည်လုံးနေတာကြောင့်ခရိုင်တာရဲ့နာမည်ကိုပါရရှိတဲ့အထိကိုပြိသက်တွေရဲ့ရှင်နဲ့ဆွဲကြံရင်မှုတွေကိုရရှိခဲ့သူပါ။မကြခင်ကထုတ်လင့်ပြသတဲ့ကွက်လက်မရှိဇာတ်လမ်းတွဲမှာလည်းမမိုးရေးဇာတ်ရုပ်ကိုပြည်ပြည်တိယဆောင်နိုင်တာကြောင့်ပြည်သက်တွေကမမိုးလို့ခေါ်ခဲ့ကြရပါသေးတယ်။မနေ့ကပိုးကြပြုခင်ကပေါပွားကိုရောက်ရှိခဲ့ပြီးတော့သူ့ရဲ့ပြည်သက်တွေနဲ့တွေ့ဆုံချိန်မှာရင်းနှီးနှီးနဲ့အမှတ်တရပုံတွေရှယ်ကူခဲ့ပါတယ်။သူ့ရဲ့လူမှုကွန်ရက်ကနေလည်းမမိုးတယောက်ပေါပွားရောက်ဆိုပြီးတော့ပုံလေးတွေကိုဝင်ပြခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့လွမ်းနေတဲ့ပြည်သက်တွေအတွက်အလွမ်းပြေပုံလေးတွေကိုသူမရဲ့ IG မှာတင်ပေးလာတဲ့တယောက်ဆောင်မှုဟေကိုကြောင့်ကိုတင်ဆက်ပေးကြပါမယ်။မိသမီးကျော်မှုဟေကိုကတော့ရင်းချက်တင်ချိန်နဲ့အလှတွေနဲ့ဆွဲဆောင်မှုအပြည့်ရှိတဲ့ထိတ်တန့်မိသမီးတစ်လက်ဖြစ်ပါတယ်။လက်ရှိမှာတော့တင်းဆောင်မွေကိုကအမှုပညာအလုပ်တွေကိုရန်နာထားပြီးပြိသက်တွေရှိကပျောက်ွယ်နေကြတာဖြစ်ပါတယ်။ဒီနေ့မှာတော့တင်းဆောင်မွေကိုကလွမ်းနေတဲ့ပြိသက်တွေအတွက်အလွမ်းပြေပုံလေးတွေကိုသူမရဲ့ IG မှာတင်ပေးခဲ့တာဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့သဘောကောင်းတယ်ဆိုပေမဲ့ကိုကိုကိုအာယုံနောက်ဆဲရှုပ်ရမယ်ဆိုရင်တော့တီးခတ်တက်တဲ့သူမဟုတ်ဘူးလို့ဆိုလာတဲ့ရွှေပိုးရင်ကြောင့်ကိုတင်ဆက်ပေးချင်ပါတယ်။ကျနော်ဝိုင်းနဲ့အရင်ချစ်စရာကောင်းတဲ့မိသမီးကျော်ရွှေပိုးရင်ကတော့ဗီဒီယိုခစ်တော်တော်များများမှာတယောက်ဆောင်မိသမီးအဖြစ်နဲ့တယောက်ဆောင်ခဲ့သူဖြစ်ပါတယ်။ရွှေပိုးရင်ကတော့လက်ရှိချိန်ထိအမှုပညာအလုပ်တွေများစွာလုပ်ကိုင်နေပြီးတော့ပြည်သက်တွေနဲ့အမြဲတမ်းထိတွေ့ဆက်ဆံနေသူတယောက်ဆိုရင်လည်းမမှားပါဘူး။ရွှေပိုးရင်ရဲ့အားသာချက်တစ်ခုကတော့
အမြဲတမ်းပြုံးနေတတ်ပြီးတော့ချစ်စရာကောင်းနေတတ်တာကြောင့်ပြည်သက်တွေကပိုလို့တော်ချင်နေကြတာဖြစ်ပါတယ်။အမြဲတမ်းပြုံးရွှင်နေတတ်ပြီးတော့ချစ်စရာကောင်းစွာနေတတ်တဲ့ရွှေဘိုးရင်ဟာဒီနေ့မှတော့သူမရဲ့စိတ်နေစိတ်ထားနဲ့ပတ်သက်ပြီးတော့ပြောပြခဲ့ပါတယ်။ရွှေဘိုးရင်ကတော့ကျမသဘောကောင်းတယ်ဆိုတာကျမစိတ်မဆိုးတဲ့အချိန်တွေမှာပဲအာယုံတွေလာနောက်ရင်တော့မိမမင်းပါကောင်းဖြစ်ဖြစ်ငါကထားအောင်မှာပဲဆိုပြီးတော့အပွင့်လင်းဆုံးပြောပြခဲ့တာဖြစ်ပါတယ်။ရွှေဘိုးရင်ကတော့လူတိုင်းအပေါ်အကောင်းဆုံးဆက်ဆံတတ်သူတစ်ယောက်ဖြစ်ပေမဲ့သူမကိုအာယုံနောက်ဆိတ်ရှုပ်အောင်လို့ရင်တော့ဘသူအပေါ်ကမှတီးခတ်နေမှာမဟုတ်ဘူးလို့ပြောပြခဲ့တာဖြစ်ပါတယ်။